เฮ้ยโยอารมณ์เป็นมิงกันล่ะวะแกจันโอดีเนี่ยปัตมาส่งจันโอตัดินทูเล่เปียวเปียชินดาวะดาการอบาเล่สุรโจเมลิงโจมิโอมินโจซูอูตัดชาสปิกอัพเล่าเดลูสิคุยด้วยตัดสปิกอัพเปียวเดลูเล่าเดลูด้วยดังกับปาเปียวละเล่สุรล่องไก่มาสิเบี้ยช่องเดลูด้วยยกจ่าเล่ด้วยกูโคบีมาสิติดไข่เดลูเปียวจ่าเลยตีจ่าเลยตายตีจ่าเลยมาละเอ็ดากูจันโอก็ลองไก่สิบเอ็ดช่องเดียวกูมิงเกลีบอกน้อยเยอะจะเลยมันมีบุมิงเกลีมีเราก่อนเลยสุพิมาซาปูทาราบอกเนาะซาปูพิมาตัวลาพิเลบาร์เลยจันโอปูทาราค่ะตัวยัตตาริโกชิตัยไคลาบางยามีเราบอกเนาะตัวเอลูปงสันพีเปราบอกว่าพัจจียองสิบเอ็ดช่องปีตูริโกกุงีปีดาบาร์เลยสิบเอ็ดจางิดเนโลมายุมปิกเกตมิมาโซโลตูโดกูดังกาเนอันเรกินเดเนียทีไล่ปุ๊บีดาบาร์เนาะตะชู่ฤกตรีมาฤชอบเปียวจะดาบาร์เนาะดาลองไก่กะเนมันเดเลทีปีเดงีมาเลกปุ๊ถะเดสาผิดบาร์เจนเมถะลุเนาะไก่สิควยฤทะมะรุลิงเดเกษะฤโกอะกงลงปอบีเนาะเคมะรุชุบชะควยบีดิติคารอเนาะเกดาสุนดอดุติยาวิดีโอมารอบาจิมเลสุรตองป้ายต้ายฤกมิ้วตะมิ้วตองมะติ้งไนบูสุปิมาโนเอเซวอุซองเดไลออนแบทเทเลียนတွေจမ်းပြီးကရင်ပင်းနဲ့ကွန်ကရစ်နဲ့ချိတ်မရိုးမြုပ်နဲ့ချောင်းနှစ်ခွတိတ်ပွေများဆက်လက်ပင်းထန်ဘူเอเซวอุซองเดไลออนแบทเทเลียนသူတို့จမ်းနေပြီးတစ်ချက်လောက်ကြီးစုကြရအောင်เนาะဖြစ်လဲကြဆိုတာရှိရှိတယ်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့စိတ်ဓာတ်ကြဆံမလို့အားပြက်ဆံမလို့လူင်းပြက်ဆံမလို့အဲ့ဒီလူတွေရဲ့အတွက်ကြောင့်ပေးဆက်သွားတဲ့လူတွေရဲ့အစာဟာငါတို့တွေကစင်စင်နေတဲ့အတွက်ကြောင့်ဟာအဲ့ဒီသွေးကြီးတို့အကုန်လုံးပြည့်ယူလာအကုန်လုံးတွေ့ဒီအစစ်စစ်စိတ်ပြည့်ပြည့်ပြည့်သားနဲ့စိတ်ပြီးတော့ချီကျက်ပြီးတော့သွားမယ်ဘောမားဟုတ်ဟိုဒီနေ့မှဒီနေ့ကစပြီးတော့ငါတို့လူတွေကပြတ်သားတော့မယ်တော့ဘုံဖွဲ့မျိုးဆက်သွားတဲ့အရာမျိုးတွေငါတို့ကလက်နဲ့ခံရအဲ့လိုမျိုးသားလို့လောလောမရှိဘူးဆိုပေမဲ့ငါတို့ရဲ့စိတ်ကြင်ညီမျိုးရှိမယ်ဆိုလို့ရှိရင်အလုံးလုံးလုံးကြတဲ့သူတွေအရာမျိုးလည်းအများကြီးတာကြားလားအခုကငါတို့ညီကောင်မောင်မလေးအရင်ဒီလာကြတဲ့ညီကောင်မတွေအရင်ကြည့်ရတဲ့ညီကောင်မတွေမိသားစုလိုတူတူနေထိုင်ရတဲ့လူတွေအကူကအဆုံးမှုတာဖြစ်တာများပါပြီ။ဒါတို့လည်းအဲ့ဒီနာချင်းကျက်အပြေးဝနဲ့အဲ့ဒီသွေးကြီးတွေပြန်ဆက်နိုင်ဖို့ဆစ်ဆက်သွားနိုင်ဖို့ဒီအနာရှင်ပြောက်ဖို့အတွက်ငါတို့စိတ်ဓာတ်ခက်ခဲမှမှပြတ်ပြတ်သားနဲ့ဆက်ပြီးတော့ဆက်ဆောက်ပြီးတော့သွားကြမယ်။ဘယ်လိုကြလား။ဟုတ်။အဲ့ဒါပြောတာလော့ကဘတော်မှစိတ်ဓာတ်မကျနဲ့။နော်။စိတ်ဓာတ်မကျနဲ့သွေးမပြက်နဲ့ဘလောက်ပဲငါတို့လူတွေဘာပဲဖြစ်ဖြစ်ခက်ခဲနေတာဘူးဖြစ်ဖြစ်အနောက်ပိုင်းဆိုင်ရာမှာတာဝန်ယူတဲ့လူအပြည့်အဝရှိတယ်နော်အဲဒီအချိန်မှာမင်းတို့လည်းတိုက်ပွဲမှာဝင်တယ်လို့ငါတို့လည်းထက်တူဦးပြီးတော့ပဲရမင်းတို့လည်းထက်တူသွားလိုက်ရပါပဲမဟုတ်ဘူးလားငါလည်းကြက်စီကြက်စီပါပဲဦးစီဦးတော့တကယ်ရောက်ပဲကြက်စီပါပဲအားငယ်ဖို့မလိုဘူးစိတ်ဓာတ်ကြဖို့မလိုဘူးငါကြားခဲ့တယ်မှာမင်းတို့စိတ်ဓာတ်ကြဖို့မလိုဘူးနောက်ပိုင်းဆိုင်ရာမှာမင်းတို့ရှိတဲ့မင်းတို့နေပြူဟာနဲ့အခုနေ့နေ့နဲ့ချီပြီးတော့နေ့နေ့လုံးနေ့တော်တွင်းမှာတလာခဲ့တဲ့နေပြူဟာနဲ့စိတ်ဓာတ်ကြိုင်မှမနဲ့ဦးစီးစက်ကောကောမမူရအများကြီးရှိတဲ့အတွက်ကြောင့်ဟာဘတော်မှစိတ်ဓာတ်မကျတဲ့ငါဦးစီးဦးစော်တရားကြံဝိုင်းအဲ့ဒီသွေးကြီးပြန်ဆက်နိုင်ဖို့တရားငါကြိုင်မှမပြရမယ်ဆိုလို့စိတ်ဓာတ်မျိုးမွေးဖွားနိုင်ရမယ်ဆိုတော့ဒါအဲဒီအချိန်မှာငါတို့တွေတောင်းဝန်ကြက်လာပြီငါတို့တွေအချိန်ရောက်ပြီငါတို့တွေပြန်ပြီးတော့ဒီစိယနာစီမပြောင်းမချင်းစိယနာစီဒီနယ်မြေမထွက်မချင်းငါထပ်ပြီးတော့ဆစ်ဆက်ပြီးတော့ဟိုစစ်ကြောထုံးနိုင်ဖို့ဆစ်ဆက်ပြီးတော့နေနေသိပ်ပိုက်နိုင်ဖို့ဆိုတာငါတို့မှတောင်းဝန်ရှိတယ်ကြားလားချိန်နေချိန်နေမဲ့တော့နည်းနည်းตรงนี้ตอด้วยเนี่ยมาดิรอบจะละได้กะละไอ้นี่ไม่เจริญจักมุล่ะเออขึ้นได้มั้ยဆိုလို့ဒီအဲ့ဒီခြေတန်းငါတို့ပြန်ရမယ်။ဘာဖြစ်လဲဆိုတော့ချွင်ရင်ကျက်တဲ့ဖြစ်လာတဲ့ခါကျတော့မစိတ်ကြီးစိတ်ကြီးဟိုကပြုတ်ပဲမှုတွေဖြစ်တဲ့ခါကျတော့ငါတို့တွေဆစ်ဆစ်သွားနေလဲနေဆစ်ဆစ်လို့ဆော်ရမယ်။အလို့တွေကလည်းချွင်ရင်ကျက်ဖြစ်တဲ့ခါကျတော့ငါတို့လူငယ်ပဲလေစိတ်ကကြက်ခဲ့ရတဲ့အပိုင်းတွေရှိတယ်။ချွင်ရင်ကျက်ဖြစ်တဲ့အပိုင်းတွေရှိတယ်။ဒီတော်လိုက်ရဲနဲ့ထွက်ခွာပြီးတော့နိုင်ငံကဒုတိယနိုင်ငံနဲ့သွားတာရှိတယ်။ဒီခြေကနေစပြီးတော့ဒီညီကုံမော်လမတွေရဲ့ဒီမိသားစုတွေနဲ့ငါတို့ကဒီလူစီပြသွားမယ်ဒီအနာစီပြအောင်လှုပ်ဆောင်မယ်ဒီအနာကဖြင်းပြောင်းငါတို့ပြန်လှုပ်ဆောင်မယ်အရာမျိုးတွေအကလုံးစိတ်ထဲမှာဒီတိကျကြနဲ့စစ်ဆိုးပြချက်ပြပြသွားလှုပ်ဆောင်မယ်ဘောပါလားဟုတ်အေးဘတော်မှာစိတ်ထဲမှာကြတဲ့ငါတို့လူတိကျလို့စီလဲမတိကျဘူးဆိုလို့ရှိရင်တို့တွေကနောက်ပိုင်းဆိုင်မှာဒီနေရာတတော်တို့ကလှုပ်ဆောင်ပေးနိုင်မှာပဲမဟုတ်ဘူးလားဟုတ်အဲ့ဒါကြောင့်စိတ်ထဲလေးခိုင်မှထားမယ်နော်စစ်စစ်တိုးမယ်စစ်စစ်သွားမယ်နည်းမျိုးမသိမ့်ပိုက်နိုင်မချင်းဒီနေရာတခုမပြောင်းမချင်းအနာစီမပြုတ်မချင်းငါတို့ကလှုပ်ဆောင်မယ်နော်ကလာကျော်ထိတ်ดิกว่าเอ้ဒီလိုစီနောက်တစ်ခုကလေးကြတော့อ่ะไตปွဲထဲမှာလက်แน่ခဲရဲရ3ตีนเนี่ยနေရာမှာအသုံးချမယ်အသုံး3ตีน
มาชาติเนี่ยเนี่ยมาลงว่าตะดอกมาไปมะกงเนี่ยจ้ะล่ะถูกอดีก็เยซูอ่ะไข่ใจขึ้นอ่ะเนเยซูอ่ะหนีอ่ะเนเอออูซีอูซอเนี่ยกูลุงเนี่ยแบ้เนโหซีชะเนตะเดเดซีออกลงเนดีรู้สิแล้วอแม่ญากามูออกมาดีอ่ะเนจ้ะล่ะถูกเยบอตัดตาอารมณ์เนี่ยแหละดีอูซีอูซอเนี่ยตะกาวน้าถอนอ่ะเนอูซีอูซอเนี่ยไปได้อแม่เจ้าเนี่ยนางามูซีอ่ะเนดามาอมูมิซีเนดามาซิเซตโดโลอ่ะเนดามาလူချင်းတဲ့အတိုင်းအတာနဲ့ဆက်ပြီးတော့ကြော်ဖြတ်လို့နိုင်မှာဖြစ်တယ်ဘောပါလားဟုတ်ပါပြီအေးမိတ်တယ်မိတ်တယ်ဒီအချိန်မှာဆိုလို့ရှိရင်ကြော်ကုန်လုပ်ခဲ့တဲ့အချိန်လေးမျိုးပြန်ကြည့်ကြည့်လိုက်နော်ဟိုဖိအားပေးပြီးတော့ဒီကုညီဆောင်ပါမှုတွေဒီပြည်သူသူအပြင်မှုတွေကလည်းအရင်တော့လောခက်ခဲမမအရင်တော့လည်းအရင်တော့လိုလည်းပြပြဆိုသိမရှိတော့ဘူးဘာဖြစ်လဲဆိုတော့ဒီကွန်ပျူတာရဲ့စစ်စီရေးပုံစံမှုတွေကပြောရမယ်ဆိုလို့ရှိရင်နည်းနည်းချိလာပြီပြီးလို့ရှိရင်လည်းမြေတစ်ခုမှပြည်သူတွေငါတို့တွေကမချပြနိုင်သေးဘူးဘယ်နေရာမှာလဲငါတို့တွေကမသိပ်ပတ်နိုင်သေးဘူးဘယ်နေနေမှာလဲအခြေဆက်ပြီးတော့ငါတို့တွေမလုံဆောင်နိုင်သေးတဲ့အတွက်ကြောင့်ဟာအဲ့ဒါကြောင့်ဒီအချိန်မှာငါတို့တွေကအကောင့်ထဲပြဖို့မယ်ဒီအချိန်မှာစစ်ဆက်ပြီးတော့နေမြေသိပ်ပတ်မှုဖြစ်အောင်ငါတို့တွေကြိုးစားကြမယ်တသွေးနဲ့သားနဲ့တထက်နဲ့သွေးနဲ့သားနဲ့ပြေးဆက်ပြီးတော့လုံဆောင်ကြမယ်ရလားရပါပြီရောမသိတာမကြနဲ့နော်ဒီနေ့ကဆက်ပြီးတော့ငါတို့ပြည်ပြသားလုံဆောင်ကြမယ်ပွဲရတော့ကျန်းတော့ဒီတော့စားနေဒီတော့ချာနေဒီဒရုန်းနဲ့တောင်းတယ်ချေရင်နဲ့တောင်းပြီးပါအားရအားရဒရုန်းတိုက်တဲ့နေရာဘုံချတဲ့ပြည်တဲ့နေရာတော့ဖျက်ထားတယ်နော်တိုက်ပွဲတော့ရိုက်ထားတာနော်လိုင်ယန်ဘက်တလီယံတွေကတော့မပြောနဲ့မြောင်းလဲတော့ငိုတော့ပါတကယ်ငိုတော့ပါမူရလာတော့မဟုတ်ဘူးတော့ရှိမှတော့ရန်တူပဲရှိတယ်။ drop it တဲ့ဥစားဘနဲ့တွေရတော့ဖြတ်ထားတယ်။ချမ်းပြီချမ်းပြီဟောပါ။ချိုက်လေချိုက်လေ你有这个卖点呢စိုးစိုးသွားတာတို့ဒီကိုတို့ပြည်ရေးပဲမှလူငယ်အနာဂတ်တွေစိုးစိုးသွားတာတို့နော်ကိုတို့တိုင်းပြီးတော့ကောင်းမလုံနိုင်ပြီးတာတို့အဲ့ဒီအခွင့်အရေးတော့ကိုတို့ကပြန်ယူရမယ်ကိုတို့ကပြန်ပြီးတော့လူစားပြီးတော့ဒီမြို့ပြပြောက်ကိုတို့ကဆက်ပြီးတော့ပြန်လောရမှာဖြစ်တယ်နော်ဒါမဲ့ကိုတို့မြို့တွေပဲမှရောက်တော့မယ်ဆိုလို့ရှိတော့ကိုတို့ကပြောတာကိုတို့တိုင်းတိုင်းကိုပေါ်လာတဲ့အားလုံးလက်တွဲမယ်နော်အားလုံးတင်ကြီးတမျိုးတွေနဲ့တစီဒီယုံနဲ့တသွေးနဲ့တသားနဲ့ပေးဆက်မယ်ကွာနော်အေးအဲ့ဒါကြောင့်ဒီဖြူစေနော်ငါတို့တိုင်းနဲ့ဒီရက်တဖြစ်ရမယ်ငါတို့လူချင်းတဲ့ပြည်သူကိုဖေးရရရမယ်ငါတို့လူချင်းတဲ့ဒီဆေးအနာစီတစုပြုတ်စေရမယ်အားလုံးမနာကြလားခစ်ခဏလေးဝတ်နေဝင်းကဘာပြောမလဲတစ်ချက်တော့နောက်ထောင်စီနော်သူပြောတဲ့စကားလေးတွေကိုမှတ်မိကြအောင်ပွဲရတဲ့အချိန်မှာသူ့မျက်လုံးနဲ့သူ့နရွက်ကိုလက်နှချောင်းနဲ့အဲ့လိုထိုးကြမယ်နောက်ထောင်ချက်ဆက်ဆက်ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေမှာအခုအချိန်ထက်ပိုပြီးတော့ဆိုးတဲ့အခက်ခဲတွေဆိုတာကျွန်တော်အများဆိုတာကြုံတွေ့ခဲ့ရတာရှိပါတယ်။မေတုံးကလည်းဟမ် what ကျွန်တော်လွတ်လပ်ရပြီးတော့တစ်နှစ်အတွင်းမှာဆိုရင်ရန်ကုန်အစိုးရဆိုတဲ့အခြေအနေမျိုးကဒေါင်မှတကဘာလုံးကကြည့်ရင်မြန်မာနိုင်ငံဘလို့မှမျောလင်းချက်မရှိတော့ဘူးဆိုတဲ့အခြေအနေမျိုးဖြစ်ခဲ့တဲ့အချိန်တုန်းကဒေါင်မှတက်မတော်ကကယ်တင်ခဲ့နိုင်တဲ့အနေအထားမျိုးရှိခဲ့ပါတယ်။အဲ့တော့ခဏလေးခဏလေးအေးတုံးကမကြည့်တည်နိုင်ဘူးတက်မတော်ကကြည့်တည်မှုနော်နော်ကြရအကုန်လုံးတင်းတော့မှအဲ့ဒီအချိန်မှာစစ်ခွေးတွေကချင်းကိုခေါ်ပြီးမှချင်းနဲ့အတူတူပေါ်ပြီးမှကြရားကိုတိုက်တာအခုချင်းတိတချို့ကြရားတွေကချင်းပေါ်မှာမချင်းနဲ့ကြောက်ဘူးဒါပေမဲ့အခုတော့ချင်းနဲ့ကြပြီကွာဒါအရင်တော့က
อุลีเชิงอุลีรีโหมาตัวเราบอกว่าติเงี้ยไม่ชิลเราบอกว่าไอ้ยิ่งเชิงเนี่ยคู่เชิงลงว่ามันไหนเนี่ยเนาะ sorry เบ้เขมีอ่ะ sorry เบ้คู่เชิงอ่ะมามาเลยจนรู้นายงามอ่ะเที่ยงก็แค่แค่รีชินีระมันเนี่ยโน้บเรลุดีแค่แค่รีอ่ะทำไมเสียเสียจงด้วยแกอะไรแค่แค่รีเนี่ยใช่ไหมสรุปชี้เนาะจนรู้ว่าบ้ามาไม่จอลวานอะไรเสียจ้าวมือชิวจนรู้ว่าดาวตั้มรอกูยงจีกูจะเรศเนี่ยบิดูรูดีอาลงปูบังสังเวบีโร่ไม่จามีเชิงด้วยมาเอาดีเอานั่นอยู่ต้องสังวาเลยไหมลูกจนรู้จะเที่ยวยงจีบ้างยงจ้าล่ะตุเปียร์ยงจ้าล่ะยูตัวเองคนเองไอ้ยิงก็แค่นักคู่แข่งฮะคู่ตุรกีมาปีดูตุเย่ลูกเลยปีดูปีดูเลยไม่เช็ดจ้าวลำเดียวลีเย่ดาราคงจีลาบีคงจีกุนดงลาบีกุนดงกุนดงกุนดงสนั่นลาวันเราเนี่ยเสด็จดูนายงานเดชยารอยเย่บิดูสิทุกข์มันรู้ได้พอดีพี่บาร์ไม่ใช่เหตุเราไม่รู้บิดีอะไรมินุดรีท่าเนาะไอ้เรางานลุงยงงานบ้านงานตาดานเอาสองการเจียมพอดีกูนี่นี่มุดเลยเนาะตาบิดูสิดีกูมันรู้พอดีบิดูสิบ่อยพี่บาร์ไอ้เรากูมีกูอยากกูบ้านกูตาดานเอาการกูบุตรเดชยารอยราบิดูสิดีบ่อยพี่บาร์เนาะไอ้เราได้มีกูเชื่อสินี่ได้เจียมเพ่พี่ไอ้บิดีลุยออกมาเลยกูนี่นี่มุดเลยราเสียรู้เย่บิดูสิกำลังยูเน่จุนลามยูเน่เนาะดิเซมยูเน่ยังบิดูสิทุกคนมาดูไว้ที่บ้านเลยไอ้เราบิดีดีกองกองนี่บุลวดเดนเนาะไอ้เราเมนูที่เชี่ยเมนูว่ามีอุดินได้กว่าบิดอนอมีอุดินนั่งมีอุดมีอุดิกูเชื่อสินี่ละไอ้เราดาเสียรู้เย่บิดูสิทุกคนมาดูไว้ที่นี่เมนูนี่นี่เลยเมนเนาะไอ้เราบิดีดีกองกองนี่บุเสียรู้เมียนยาลูเดเจ้าแม่ลุยออกมาบีเดียดีโอเคไอ้เรื่องคุยมาได้ไม่ดีบูดเลยเนาะอาเซียร์เราไม่จ้าลุยเลยโอเคที่ดูสิญี่ปุ่นยาใครมีเนื้อลุยบ้านเราสามวันนั่งจ้าวสิโอ้ยมาบีเมียนุเนียนยามาสิโอ้เอ็มมาปีนี้เช่นเดียวกันเราเตบีมาเตนทองเทมายาวบีดีดีกองเรือมาจากินเตโรไม่ลุยเอ้ดีมาจีดีเราเลยมีดรอนตะขาดใจปีบีเบมาเลตรอนี่ได้เนี่ยมาตีบุกว่าตีเชียร์ได้รู้ว่ากองด้วยมาจากอินเตอร์โอเมลูไปบ้างว่าว่าอยากเชียร์จีเตปเว่ไลเอ็นบิติลินด้วยตองแชมป์บีเนาะไลเอ็นบิติลินด้วยก็บาร์รีโพสองยามเลยสุราบุรุษมันเนี่ยเพนต์เพ็กคาร์ลส่วนตัวตีจ้าบีกว่าตัวเราบีส่วนตัวเนาะตะโกนชาละมีอะไรก็ตาเจ้าเด็ดบุเอซีว่าพูดได้ผิดไปเลยมีอะไรเจ้าว่าเนาะเกิดอะไร